အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့တင်ဆက်ပေးမယ့်နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းရဲ့တောင်မကစားမ Eden Hazard ကတော့နောက်ထပ်ဒဏ်ရာရရှိသွားခဲ့လို့ထပ်ပြီးအနားယူရတော့မှာဖြစ်ပါတယ်ရာသီပြန်စတဲ့အချိန်ကနေစပြီးတော့အခုပြန်ပြီးတော့ကလပ်သင်းနဲ့ပွဲတွေပြန်ဆခဏီမှာသူ့ရဲ့ကိုလေးချိန်တိုးနေမှုကြောင့်ရီရဲ့အသင်းမှာပါဝင်ကစားခွင့်မရတဲ့ဟာဇတ်ကလေးချိန်ခွဲမှာဒဏ်ရာရသွားခဲ့တဲ့အတွက်နောက်ထပ်3ပတ်နဲ့4ပတ်ကြာနားရမယ်လို့ဆိုတာပါအဒင်ဟာဇတ်ကတော့အခုကျွတ်သားဒဏ်ရာရရှိတယ်ဆိုပြီးနီးပြဇီဒန်ကိုယ်တိုင်ကအတီးပြူထားခဲ့လို့ဟာဇတ်ကိုနောက်ထပ်ရက်သပတ်3ပတ်ကနေ4ပတ်ထိလက်လွတ်ဆုံးရှုံးတော့မှလည်းဖြစ်ပါတယ်။တစ်ချိန်တည်းမှာပဲလာလီဂါရဲ့နောက်ထပ်ထိပ်သီးကလပ်ဖြစ်တဲ့ဘာဆိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီကတော့ဘာပြောလဲဆိုတော့လက်ရှိချိန်မှာတော့စိတ်ပြက်စရာတွေအများပြားကြီးကြုံတွေ့ခဲ့ပြီးအားလုံးကိုသူအဆုံးသတ်ပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားသွားမယ်လို့ဆိုတဲ့သူ့ဘက်ကနေလည်းမှားယွင်းခဲ့တဲ့အကြောင်းတွေကိုသူဝန်ခံခဲ့ပေမဲ့အဲ့ဒါတွေအားလုံးကိုစွန့်လွတ်ပြီးတော့ဒီနေ့ရာသီမှာအောင်မြင်မှုတွေရရှိဖို့ကလပ်အသင်းကိုအာရုံစူးစိုက်သွားမယ်လို့ဂရီဘေးပြောကြားလိုက်တာပါ။ဘိုင်မြူနစ်အသင်းကတောင်မန်ကစားမတယောက်ကိုသူတို့ခေါ်ခြင်းနဲ့အထူးသဖြင့်ဖိလစ်ကူတီညိုရောIvan Perisic ရောကိုဆုံးရှုံးလိုက်တဲ့အတွက်သူတို့တယောက်လောက်ပြန်ခေါ်ဖို့လုပ်တဲ့အခါမှာဘယ်သူမှအဆင်မပြေပဲဖြစ်နေတာပါအခုနောက်ဆုံးမှာတော့ Atletico Madrid ရဲ့တောင်မန်ကစားမဖြစ်တဲ့ Thomas Lemar ကိုအငှားနဲ့ခေါ်ဖို့လုပ်နေတဲ့ Madrid Club ကိုယ်တိုင်ကလည်းသူ့ကိုအငှားချဖို့ကြိုးစားနေသလိုရောင်းထုတ်ဖို့ပြင်ဆင်နေတာကြောင့် Bayern Munich အသင်းကခေါ်ဖို့လုပ်နေတာပါ Lazio အသင်းက Manchester United ရဲ့ကွင်းလယ်ကစားမ Ferreira ကိုခေါ်ဖို့လုပ်နေတယ်အခုစစ်မှုပြုလုပ်ခဲ့ပြီးနောက်ဒီတစ်ပတ်အတွင်းမှာပဲအပိသက်ကြီးညာတော့မဲ့အချိန် United ကဒီ Lazio အသင်းကိုChris Smalling ကိုပါခေါ်ဆိုပြီးကန်လန်ခဲ့တယ်အဓိကရိုမာကပြောင်းရွှေ့ခြင်းကို short ပေးနေတဲ့အခါမှာနောက်ဆုံးမှာတော့ဒေါသထွက်ပြီးတော့ရိုမာနဲ့အဆင်မပြေနိုင်တဲ့အချိန်မှာ Lazio ကိုမင်းတို့ခေါ်မလား Smalling available ဖြစ်တယ်18တန်းရရင်ငါတို့လက်လွတ်မယ်ဆိုပြီးတော့ကန်လန်ခဲ့တာပါဒါပေမဲ့အခုလောလောဆယ်မှာတော့ Lazio ဘက်ကအကြောင်းပြန်ထားခြင်းမရှိသေးဘူးအင်တာမီလန်အသင်းရဲ့ကွင်းလယ်ကစားမနိုင်ဂိုလန်ကတော့သူအငှားသွားကစားခဲ့တဲ့ခါဂလီယာဂီကိုအပိသက်ပြောင်းရွှေ့ဖို့လုပ်နေပါပြီအင်တာနဲ့ခါဂလီယာဂီကြားမှာယူရို12တန်းနဲ့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်ဆိုတော့နိုင်ဂိုလာဟာမကြာမီချိန်တွင်းမှာလည်းပြောင်းရွှေ့တော့မယ်ဒါဆိုရင်တော့ခါဂလီယာဂီကိုနောက်ထပ်အင်တာမီလန်ကစားမတယောက်ကိုရောက်လာမှာပါဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကပဲဒီယေဂိုဂိုတင်ကခါဂလီယာဂီအသင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့သွားခဲ့တာပါတစ်ချိန်တည်းမှာအင်တာမီလန်ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုထော့တနမ်ဟော့စပါခေါ်ဖို့လုပ်နေတာမှန်တယ်ဒါပေမဲ့အခုလောလောဆယ်မှာပရီးမီယာလိဂ်ကလပ်ဖူဟန်ကလည်းသူတို့ရဲ့ခံစစ်ပိုင်းအတွက်အားဖြည့်ခြင်းနေတယ်အဓိကဖူဟန်သင်းရဲ့ပိုင်ရှင်ကိုယ်တိုင်ကဟိုတနေ့ကဗီလာကိုဂိုးပြတ်ရှုံးပြီးတဲ့အချိန်မှာကလပ်သင်းကိုတောက်တင်းနဲ့ခံစစ်ကြောင်းဖြစ်အောင်ခံစစ်မှုတွေကိုခေါ်ယူအားဖြည့်ပေးမယ်လို့ဆိုထားပါတယ်ဒါပေမဲ့အဲ့ဒီကစားမရဲ့တန်ကြီးကအနည်းဆုံးယူရို65တန်ရှိတာပါဒါအပြင် Leeds United အသင်းကလည်းဘိုင်မြူနစ်ရဲ့လူငယ်ကစားမမီရှဲကိုခေါ်ယူနိုင်တော့မှာဖြစ်ပါတယ်ပေါင်9သန်းပဲပေးရမယ်သူကိုအသက်22နှစ်အရွယ်ရှိတဲ့လူငယ်ကွင်းလယ်ကစားမကိုအရာခေါ်ယူဖို့ကြိုးပမ်းနေတာပါနောက် Chelsea အသင်းဘက်ကိုကြည့်ရမယ်ဆိုရင်တော့ Chelsea ရဲ့ကွင်းလယ်ကစားမဖြစ်တဲ့ Ross Barkley ကတော့အားလုံးသတင်းတွေဘာမှမကြားဘဲနဲ့ Aston Villa ကိုတရားသည့်အငှားနဲ့ပြောင်းရွှေ့သွားကြပြီ Chelsea ပြည်သက်တွေရဲ့အခေါ်အရ Ross Barkley ပေါ့ Ross Barkley ကတော့အခု Chelsea ပြည်သက်တွေတောင်မပြောနဲ့ဘယ်သူမှမသိဘဲနဲ့ Villa ကိုသတင်းတက်သွားပြီးတော့ချက်ချင်းပြောင်းရွှေ့သွားခဲ့တာပါဆိုတော့ Aston Villa အသင်းမှာတစ်နှစ်ပြောင်းရွှေ့ကစားမှာဖြစ်ပါတယ်ဒါအပြင် Chelsea ရဲ့ကွင်းလယ်ကစားမ Jorginho ကလည်းကလပ်သင်းကနေသူထွက်ခွာမယ်တခြားကလပ်တွေကသူ့ကိုစိတ်ဝင်စားနေပေမဲ့လန်ဒန်ကလပ်သင်းမှာပဲသူဆက်နေသွားမယ်လို့ဆိုပါတယ်နီးပြလမ်ပတ်နဲ့အဆင်မပြေဖြစ်နေတဲ့နောက်ခံလူမာကုစ်အလွန်ဆိုပေါ့ဝက်စ်မွန်နဲ့ဘွဲမှာလမ်ပတ်နဲ့စကားများခဲ့ပြီးနောက်မာကုစ်အလွန်ဆိုကိုကလပ်သင်းကရောင်းချဖို့ပြင်ဆင်နေတာပါဆိုတော့လမ်ပတ်ကိုယ်တိုင်ကပထမပိုင်းတုန်းကဘန်ချီဝက်ကိုနံပါတ်1နဲ့အလွန်ဆိုကိုနံပါတ်2ဦးစားပေးထားတာပေမဲ့အခုမှတော့အမ်မဆင်ကိုသူကနံပါတ်1ထားပြီးတော့မာကိုစ်အလွန်ဆိုကိုရောင်းချတော့မယ်အင်တာမီလန်အသင်းတို့ဂျူဗန်တက်စ်အသင်းတို့ကခေါ်ဖို့စိတ်ဝင်စားနေပါတယ်ဂျူဗန်တက်စ်ကတော့ဘယ်နောက်ခံလူတယောက်ကိုလိုချင်နေကြအောင်သူ့ကိုကာလာတိုစာချုပ်နဲ့ခေါ်ဖို့လုပ်နေပေမဲ့အင်တာမီလန်ကလည်းကွန်တေကသူ့ကိုလိုက်နေတာပါတခါ PSG အသင်းကလည်းအက်ဒီဆင်ကဗာနီထွက်ခွာသွားတော့သူ့ရဲ့နေရာမှာအစားထိုးမဲ့တိုက်စစ်မှုတယောက်ကိုရှာတဲ့အခါမှာအက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုဒီယေဂိုကော့စတာကိုသူတို့ target ထားတယ်ဒီက PSG ကအီခါဒီတယောက်ပဲအထောင်တိုက်စစ်မှုလောလောလတ်ရှိတဲ့အခါမှာသူတို့အနေနဲ့ဒီယေဂိုကော့စတာကိုသူတို့လိုချင်တယ်ဒီယေဂိုကော့စတာကိုယ်တိုင်ကလက်ရှိမှာ Atletico Madrid ကတိုက်စစ်မှု Suarez ကိုခေါ်လိုက်တဲ့အခါမှာသူ့ရဲ့အနာဂတ်မရေရာတဲ့အနေအထားမျိုးနောက် João Felix နဲ့ Luis Suarez ကတတိယအရန်ဖြစ်သွားနိုင်တဲ့အနေအထားမျိုးကြောင့် Atletico Madrid ရှိကနေ PSG ကခေါ်ချင်နေတာပါ
လီဗာပူးအသင်းရဲ့အသင်းကောင်းဆောင်ဂျော်ဒန်ဟန်ဒါဆန်ပေါ့အာဆင်နယ်နဲ့နောက်ထပ် EFA ကပွဲကိုလည်းလွဲချော်ပြီးနောက်ထပ်ပွဲစဉ်တစ်ခုဖြစ်တဲ့ပရီးမီးယားလိပွဲဆိုပါလွဲချော်ဖို့ရှိနေပါတယ်လီဗာပူးရဲ့ဂျိုမာတီရောဟန်ဒါဆန်ရောနောက်အသစ်ကစားမဖြစ်တဲ့ Costas ဆိုတဲ့ကစားမ3ယောက်စလုံးကလီဗာပူးရဲ့ပရီးမီးယားလိပွဲစဉ်ဖြစ်တဲ့ဒီ Aston Villa နဲ့အဝေးကွင်းပွဲစဉ်ကိုလွဲချော်မှာဖြစ်ပါတယ်လက်ရှိဥရောပဘောလုံးလောကမှာရောကမ္ဘာဘောလုံးလောကမှာအားကစားဒရိုက်တာထဲမှာအရန်နာမည်ကြီးတဲ့လူတစ်ယောက်ရှိတယ်အဲ့ဒါကဆဗီယာရဲ့အားကစားဒရိုက်တာမွန်ချီလို့ခေါ်တယ်မွန်ချီဟာကစားမတွေခေါ်ယူရမှာအရန်ကိုနာမည်ကျော်ကြားသူဖြစ်ပါတယ်သူခေါ်ယူလိုက်တဲ့ကစားမတွေတော်တော်များများဟာတန်ကြီးနည်းနည်းလေးပေးရပါမယ်ပြန်ရောင်းတဲ့အခါပဲဖြစ်ဖြစ်သူ့အသင်းမှာတကယ်ကိုအံဝင်တဲ့ကစားမတွေအဖြစ်နာမည်ကြီးနေသူပါဆိုတော့အဲ့ဒီမွန်ချီကအခုဘာပြောလဲဆိုတော့ပရီးမီးယားလိဂ်ကလီဗာပူးအသင်းမှာသူတာဝန်ယူဆောင်ရွက်လို့ကြောင်းလီဗာပူးအသင်းရဲ့သွားနေတဲ့ transfer plan တွေသွားနေတဲ့ plan တွေဟာအရန်ကိုကောင်းမွန်နေဆိုတဲ့အကြောင်းကိုသူချီးကျူးပြောကြားခဲ့တာပါဒါကတော့မွန်ချီက Daily Telegraph နဲ့သတင်းစာအင်တာဗျူးတစ်ခုမှာပြောကြားခဲ့တာပါအာဆနယ်အသင်းကတော့အခုလောလောဆယ်မှာနွေရာသီဈေးကွက်ထဲမှာသောမတ်ပါတီရဲ့အပြောင်းရွှေ့ကိုလက်လျှော့လိုက်ပြီးဖြစ်ကြောင်းအကြေညာလိုက်ပြီးနောက်ဟာဆန်အိုဝါကိုတယောက်တည်းကိုသာအရခေါ်တော့မှာပါဟော့ဆန်အိုဝါကအခုအာဆနယ်ရဲ့အဓိကပြစ်မှတ်ဖြစ်သွားပြီးတော့မကြာမီချိန်တွင်းမှာပဲအာဆနယ်ဘက်ကလီယွန်တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းနဲ့အရခေါ်ယူနိုင်ဖို့ကိုသဘောတူညီရဖို့ရှိနေတာပါသောမတ်ပါတီကိုအက်တလက်တီကိုမက်ဒရစ်ကရောင်းချဖို့ရှိပေမဲ့အာဆနယ်အသင်းကသူတို့တောင်းဆိုထားတဲ့44တန်းဆိုတဲ့ရော်ဂျီစာချုပ်ကိုပေးချေလိုခြင်းမရှိတာကြောင့်ဟာဆန်အိုဝါတယောက်တည်းကိုပဲ target ထားပြီးတော့သောမတ်ပါတီရဲ့အပြောင်းရွှေ့ကိုအာဆနယ်အသင်းဘက်ကအဆုံးသတ်လိုက်တာပါနောက်အာဆနယ်အသင်းမှာကစားမတွေကတော့ခေါ်တာတော့ဟုတ်ပြီပြန်လဲထုတ်ရမယ်ကစားမတွေအများကြီးတယ်မှာအခုစီယာကလတ်စနက်တို့နောက်မူစတာဖီတို့ကတော့လာဇီယိုတို့ဘိုင်ယန်လီဗာကူဆင်တို့ကိုပြောင်းတော့မယ်အချိန်နဲ့မှာပဲအာဆနယ်ဟာတခြားလူငယ်ကစားမတွေဖြစ်ကြတဲ့ Emery Smith Rowe နဲ့ Reece Nelson တို့နှစ်ယောက်ကိုအငှားချဖို့လုပ်နေတယ် Reece Nelson ကတော့မြောက်လန်ဒန်ကလပ်မှာဆက်ရှိခြင်းပေမဲ့သူ့အနေထားအရပွဲပါဝင်ကစားခွင့်ရဖို့အရန်ခက်ခဲတဲ့အတွက်ကြောင့်အာဆနယ်အသင်းကသူ့ကိုအငှားချဖို့လုပ်နေတယ်နောက်ဆုံးမှာတော့ Smith Rowe ရော Reece Nelson ရောနှစ်ယောက်စလုံးဟာအာဆနယ်အသင်းကနေအငှားထွက်ကစားရဖို့ရှိပါတယ်ဒါအပြင်အာဆနယ်ဟာရိုမာအသင်းရဲ့ကွင်းလေကစားမဒီယာဝါရာဆိုတဲ့ကစားမတစ်ယောက်ပါဒီယာဝါရာကလက်ရှိမှာသူ့ရဲ့ agent ရဲ့အဆိုအရမြောက်လန်ဒန်ကလပ်ကသူတို့ကစားမကိုခေါ်ခြင်းနဲ့ပြောင်းရွှေ့ခြင်းကရိုမာကပေါင်28တန်းလောက်သတ်မှတ်ထားတဲ့အခါအာဆနယ်အသင်းကရိုမာနဲ့ဆွေးနွေးကောင်းဆွေးနွေးနိုင်ပြီးတော့နွေရာသီဈေးကွက်မပိတ်ခင်မှာခေါ်သွားနိုင်ပွဲရှိတယ်ဆိုပြီးတော့အေဂျင့်ဖြစ်သူကထုတ်ပေါ်ပြောချခဲ့ပါတယ်အာဆနယ်အသင်းမှာပြဿနာတွေဖြစ်နေပြီးအဆင်မပြေဖြစ်နေတဲ့မက်ထေယိုဂွမ်ဒူစီကတော့ဒီမာဆေးသင်းကခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တဲ့အကြောင်းကိုပြင်သစ်သတင်းစာတွေမှာဖော်ပြနေပါတယ်တခါမန်ချက်စတာစီးတီးကရူဗင်ဒီယက်စ်ကိုနောက်ခံလူစံချိန်တွေတစ်ခုနဲ့ခေါ်လိုက်တဲ့အချိန်တစ်ဖက်မှာသူတို့ရဲ့ကစားမအော်တာမက်တီကဘင်ဖီကာကိုပြောင်းသွားပြီးအော်တာမက်တီဟာလက်ရှိဘင်ဖီကာမှာ2023နှစ်ရှိတဲ့3နှစ်စာချုပ်ချုပ်ဆိုပြီးတော့ဘင်ဖီကာရဲ့အဓိကနောက်ခံလူဖြစ်ကစားမှာဖြစ်ပါတယ်မန်စီးတီးကရူဗင်ဒီယက်စ်ကိုပေါင်65တန်းထိပေးခဲ့တဲ့အပေါ်မန်ချက်စတာစီးတီးဘက်ကဘာပြောလဲဆိုတော့သူဟာတကယ့်ကို leadership ရှိတဲ့ကစားမတစ်ယောက်ဖြစ်ကြောင်းသူ့ရဲ့ quality နဲ့ဖက်ဂွာဒီယိုလာလက်အောက်မှာကစားတဲ့အခါမှာသူ့ရဲ့အရည်အသွေးဟာအရန်တိုးတက်သွားနိုင်ကြောင်းနဲ့မန်ချက်စတာစီးတီးတို့တကယ့်ကိုလိုအပ်နေတဲ့ခံစားမှုဖြစ်တဲ့အတွက်ကြောင့်သူ့ကိုခေါ်ရခြင်းဖြစ်တယ်လို့ဆိုခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့နမေကျော်နောက်ခံလူဟောင်းဂယ်ရီနဘီကဘာပြောလဲဆိုတော့သူ့ရဲ့ကလပ်အသင်းရဲ့နွေရာသီကစားမခေါ်ယူမှုကိုလုံးဝအားမရဘူးလို့ဆိုလိုက်တယ်ဂယ်ရီနဘီက Twitter မှာဖော်ပြချက်အရကလပ်အသင်းနေနဲ့ဆန္ဒဘက်တယောက်လိုတယ်တိုက်ရှိမှုတယောက်လိုတယ်အနည်းဆုံးကစားမ3ယောက်လောက်ကိုဆိုရှာကိုမဖြစ်မနေခေါ်ယူပေးတဲ့နယ်ဆိုပြီးတော့အဘူဘူးကိုတိုက်တွန်းပြောကြားခဲ့တယ်မန်ချက်စတာယူနိုက်တက်ကအခုကစားမတွေကိုတောက်လျှောက်ခေါ်ဖို့လုပ်နေပေမဲ့အဆင်မပြေပဲဖြစ်နေတဲ့အခါမှာဂယ်ရီနဘီကိုတိုင်စိတ်ပြက်ပြီးတော့အခုလိုပြောခဲ့တာပါဒါအပြင်ထူးထူးခြားခြားဒီကနေ့မနက်ပိုင်းမှာတက်လာတာပေါ့အာဆနယ်ရဲ့လူငယ်ကစားမအိန်စလေမေလန်နိုက်စ်ကိုမန်ချက်စတာယူနိုက်တက်ကခေါ်ခြင်းတယ်ဆိုပြီးတော့transfer report တစ်ခုမှာဖော်ပြထားတယ်။နှစ်ဖက်အသင်းလုံးကတော့ဒီကစားမရဲ့အပြောင်းရွှေ့ကိုညှင်းဆန်ပယ်ချထားတယ်။ဒါပေမဲ့အဲ့ report ထဲမှာတော့80%လောက်ထိ United ကိုပြောင်းရွှေ့ဖို့သဘောတူတောင်းတယ်။ပေါင်တန်း20နဲ့သဘောတူညီခဲ့ပြီးအပိုစုချင်းငွေတွေပါထပ်ပေးဖို့သဘောတူထားတယ်လို့ပြောထားတယ်။ဒါပေမဲ့ Arsenal ဘက်ကလည်းညှင်းထားသလိုManchester United ဘက်ကလည်းညှင်းထားပါတယ်။ Manchester United ဟာအင်္ဂါနေ့တုန်းက Jadon Sancho ကိုပေါင်91.3 တန်းနဲ့တရားဝင်ကန်လန်ခဲ့တဲ့ကန်လန်မှုကိုဘိုရီရှာဒေါ့မန်ကပယ်ချခဲ့တယ်။အခုနောက်ထပ်တစ်ကြိမ်ပေါင်တန်း100ရှိတဲ့စာချုပ်ကန်လန်မှုတစ်ခုထပ်ပြီးပြုလုပ်ပြီးဆိုတော့ Manchester United က2ရက်အတွင်းမှာပဲနောက်ထပ်ပေါင်တန်း100ရှိတဲ့နောက်ထပ်ကန်လန်မှုတစ်ခုနဲ့ကန်လန်ခဲ့ပါပြီ။ဆိုတော့ဒီတစ်ချိန်မှာရောဒေါ့မန်ကဘယ်လိုလုပ်မလဲ။ဒေါ့မန်ဘက်ကပြောထားတာတော့ရှင်းရှင်းလေးငါတို့ရဲ့ကစားမကိုလိုချင်ရင်ငါတို့တောင်းတဲ့108တန်းကိုပေး
မပေးလို့ရှိရင် nothing ပဲရမယ်လို့သူတို့အပြတ်ပြောထားတယ်ဒါပေမဲ့ United ကရသလောက်စိတ်နေအောင်ဒီလိုသူတို့ဘက်ကဈေးလျှော့ပြီးတော့တန်းတရာနဲ့ဒီတစ်ခေါက်ကမ်းလန်းတာပါ United အနေနဲ့အခု Edison Cavani နဲ့တစ်ဖက်က Luka Jovic တို့ကြားမှာဘသူ့ကိုခေါ်ရမယ်မသိကြတဲ့အခါမှာ Real Madrid ဘက်ကဇီဒန်ကဘာပြောလဲဆိုတော့ Jovic ကိုခေါ်ခြင်းရင်ခေါ်လို့ရတယ်ဒါပေမဲ့ကစားမရဲ့ဆုံးဖြတ်ချက်သာအဓိကဆိုပြီးသူတို့က Jovic ကို power အပြည့်ပြေးထားတယ်လို့ဆိုတယ်တစ်ဖက်က Edison Cavani ကသက်33နှစ်ရှိပြီ Cavani ကတကယ်အတွေ့အကြုံရှိတဲ့တိုက်စစ်မှုတစ်ယောက်ဖြစ်ပေမဲ့သူ့ရဲ့လောက်ခလစားကအနည်းဆုံးယူရို9တန်းလောက်ရှိတယ်သူတို့ Manchester United ကရောပေးပါမလားရေရှည်စာချုပ်ချုပ်ရမယ့်အနေထားအရင်တော့က PSG ရဲ့တိုက်စစ်မှုဟောင်းကြီး Zlatan Ibrahimovic ကိုခေါ်ခဲ့လို့ United အောင်မြင်မှုတချို့ရခဲ့တယ်လို့မျိုး Cavani ကိုသူတို့ခေါ်မလားဆိုတာတော့စောင့်ကြည့်ရမယ်နောက် Wolverhampton အသင်းကိုပြောင်းရွှေ့ဖို့အရန်ကိုနီးစပ်ခဲ့တဲ့ Juventus ကတောင်မန်ကစားမ Douglas Costa ပေါ့နှစ်ဖက်အသင်းကြားမှာ Juventus နဲ့ Wolves ကြားမှာပြောင်းရွှေ့ခြင်းလေသဘောတူပြီးစာရွက်စာတမ်းတွေအားလုံး okay နေပေမဲ့ Douglas Costa က Juventus မှာပဲဆက်နေခြင်းကြောင့်နဲ့ Wolverhampton ကိုပြောင်းရွှေ့ဖို့အစီအစဉ်မရှိဘူးလို့ဆိုခဲ့တာပါဒီအတွက်ကြောင့် Douglas Costa ရဲ့အပြောင်းရွှေ့ပြက်ပြဲသွားခဲ့တာပါ Juventus ကလည်းတကယ်တော့ Fiorentina ရဲ့ Federico Chiesa ကိုခေါ်ဖို့လုပ်နေတာက Douglas Costa ကိုရောင်းချခြင်းနေတာပါဘာကြောင့်လဲဆိုတော့ Fiorentina တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းကိုပေးနိုင်ဖို့ Douglas Costa ကိုရောင်းမရမယ်ငွေချေးတချို့နဲ့ Juventus ကသုံးခြင်းပုံရတယ်ဒါပေမဲ့ Juventus ကရောင်းချခြင်းပေမဲ့ကစားမကပြောင်းဖို့ညှင်းဆန်ထားတာပါဒါကဘာတဲ့တူလဲဆို Ousmane Dembele လည်း United ကကမ်းလှမ်းနေပေမဲ့အခု report တော်တော်များများမှာတော့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုထားပေမဲ့ Spain က report တစ်ခုမှာတော့ Ousmane Dembele က Manchester United ကိုညှင်းဆန်ထားတယ်ဆိုပြီးတော့ပြောထားတယ်ကစားမကိုယ်တိုင်ကမပြောင်းချင်ဘူးဆိုရင်အဲ့အပြောင်းရွှေ့တွေကခတ်ပါတယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်